တင်ဆက်ခံလက်သမားတွေအပေါ်ကိုကျင်းစာတရားထားပြီးဥရေနဲ့အညီလှုပ်ဆောင်ပေးဖို့ပြည်တော်စုတရားလွတ်တော်ချုပ်နဲ့တင်ဆက်ခံလျာမြင့်နဲ့အခြားမြေများပြန်လည်စီစဉ်ရေးဗဟိုကော်မတီတို့ကိုပြည်သူ့လွတ်တော်ဥက္ကဋ္ဌကတိုက်တွန်းလိုက်ပါတယ်။ဦးအောင်ဆန်းဦးသတင်းပေးပို့ထားပါတယ်ရှင်။အိုလာ23ရက်နေ့ဒုတိယကြိမ်ပြည်သူ့လွတ်တော်စည်းဝေးမှာညီသေးခံရခြင်းနဲ့ပတ်သက်လို့လျာမြင့်နဲ့အခြားမြေများတင်ဆက်ခံရမှုပြန်လည်စီစဉ်ရေးကော်မတီအစည်းအဝေးကစစ်ဆေးနေစဉ်မူလပိုင်ဆိုင်ခြားသူတွေကတင်ဆက်ခံလက်သမားတွေကိုတရားစွဲဆိုနေတဲ့ကိစ္စနဲ့ပတ်သက်ပြီးမေးခွန်းမေးမြန်းခဲ့ပါတယ်။မေးခွန်းနဲ့ပတ်သက်ပြီးတရားစွဲဆိုတင်ပြလာတဲ့အမှုတွေကိုပယ်ဖျက်ပေးဖို့မှာတင်ဆက်ခံလျာမြင့်နဲ့အခြားမြေများတင်ဆက်ခံရမှုပြန်လည်စီစဉ်ရေးဘုတ်ကော်မတီကတင်ပြလာမှသာပယ်ဖျက်ပေးနိုင်မှာဖြစ်တယ်လို့ပြည်တော်စုတရားလွတ်တော်ချုပ်ကပြန်လည်ဖြေဆိုခဲ့ပါတယ်။သိသိခံရသူကစားစရာမရှိပဲတရားစွဲဆိုသူကထားစရာနေရာမရှိတဲ့အခြေအနေမျိုးနဲ့တရားရင်ဆိုင်ရမှာဖြစ်တဲ့အတွက်တရားဥပဒေဆိုတာမှန်ကန်တိကျခြင်းဖြစ်တာကြောင့်တရားရုံးနေနေနဲ့စွဲဆိုတဲ့ဥပဒေပုံမှန်နဲ့ညီညွတ်မှုရှိမရှိလေ့လာပြီးညီညွတ်မှုရှိမှသာတရားစွဲဆိုမှုကိုလက်ခံစစ်ဆေးသင့်တယ်လို့လည်းပြည်သူ့လွတ်တော်ဥက္ကဋ္ဌကပြောပါတယ်။ဒါ့အပြင်ထားစရာနေရာမရှိတဲ့သူနဲ့စားစရာမရှိတဲ့လယ်သမားဘယ်သူဘက်ကိုပါမှာလဲလို့တရားရုံးနေကိုမေးခွန်းထုတ်ခဲ့ပြီးသိသိခံလယ်သမားတွေပေါ်ကိုကျင်းစာတရားထားပြီးဥပဒေနဲ့ညီလို့ဆောင်ပေးဖို့ပြည်တော်စုတရားလွတ်တော်ချုပ်နဲ့သိသိခံလယ်ယာမြင့်နဲ့အခြားများပြန်လဲစစ်ဆေးဖို့ကော်မတီတို့ကိုတိုက်တွန်းခဲ့ပါတယ်။အသိလဲခံရတဲ့အသိခံတဲ့လူကစားစရာမရှိဘူး။သိတဲ့လူကထားစရာနေရာမရှိဘူးမလုံးတော့ဘူး။အဲ့ဒီနှစ်ခုရှင်ပြီးတရားရုံးမှာဖြေရှင်းရမယ်ဆိုရင်တရားဥပဒေဆိုတဲ့ကြီးရဲ့ကျန်မှန်ကန်မျှတတဲ့စီမင်းစည်းကမ်းပဲပြောက်သွား။ဒီအိုက်တရားရုံးဘက်ကထားစရာမရှိတဲ့လူနဲ့စားစရာမရှိတဲ့လယ်သမားတွေဘယ်သူနောက်ပါအဲ့တော့တရားစီရင်ရတယ်ကျွန်တော်တို့ကရှင်းရှင်းလေးဥပဒေအင်္ဂါရနဲ့ပြီးအင်ပိုစီစီဖြစ်တယ်ဆိုကြည့်ဘူးဣကရိယရှိတာအဲ့ဒီဣကရိယဝင်လာမှုငွေနဲ့မခံတဲ့ဘောဝင်လက်ခံဒီလိုတော့မဟုတ်ပဲねတရားရုပ်ရောက်လို့ရှိရင်တော့ကိုနည်းမဖြစ်ဘူးဆိုရင်တော့ဒါတော့ကျွန်တော်ခုနပြောတဲ့ကိုကျင်းစာတရားကဲกว่าလို့အားကြီးကျွန်တော်နိုင်ငံမှာမြစ်တာတရားခေါင်းမတော့အားကြီးပြည်သူ့လွတ်တော်ကိုယ်စားလှယ်တွေအနေနဲ့လည်းမိမိတို့မျိုးနွယ်အတွင်းကတိစည်းကံလေယာမြေပြဿနာတွေကိုကွင်းစင်လေ့လာပြီးအမှန်တရားဘက်ကယက်တီပေးဖို့လိုသလိုတရားဥပဒေကိုမျက်ကွယ်ပြုပြီးလွဲမားစွာလှုပ်ဆောင်နေပါကတရားရုံးအပါအဝင်တန်းတိတာကြီးဝင်ကြီးချုပ်အထိအထောက်ထားခိုင်ခိုင်လုံလုံနဲ့တင်ပြပေးဖို့လွတ်တော်ဥက္ကဋ္ဌကညွှန်ကြားခဲ့ပါတယ်။မှန်မှန်မှန်ကန်ကန်ယက်တီကြခဲတဲ့ဝင်ဝင်လှုပ်ကြတွေ့ရှိချက်ပြီးတင်ပေးပါအဲ့ဒီလေယာမြေနဲ့အခြားမြေမှာတိစည်းခံမှုကိုကွန်ပျူတာတင်ပေးကိုမျိုးနယ်မှာကိုခရိုင်မှာကိုပြည်နယ်တိုင်းမှာလည်းကိုအဲ့ဒီအသိခံတဲ့လေယာဉ်ကြီးတွေနဲ့ပတ်သက်လို့မှန်မှန်ကန်ကန်သုံးသပ်ပြီးဗမ်လိုက်နေအာဂရီကင်းကင်းလေးလုပ်ပြီးဥပဒေနဲ့အညီပဲဆောင်ရွက်ပြီးဥပဒေနဲ့မညီဘူးဗက်လိုက်ပြီးတော့ဖျားပေးပြီးတော့ဆုံးဖြတ်ချက်ကိုဥပဒေလွဲနေတာတော့လုတ်ခိုင်းတယ်ဆိုလက်မှတ်ကိုမထိုးနိုင်ဘူးလေယာဉ်ကြီးသိသိခံရတဲ့အမှုတွေဟာမြန်မာနိုင်ငံအတိုင်းအတာနဲ့အများကြီးဖြစ်ပေါ်နေတာဖြစ်တဲ့အတွက်ပြည်တော်စုတရားလွတ်တော်ချုပ်ဘက်ကရောလေယာဉ်ကြီးနဲ့အခြားမြေများသိသိခံရမှုပြန်လည်စစ်ဆေးရေးဘိုးကော်မတီအနေနဲ့ပါလက်ရှိမူဝါဒအပေါ်တိကျပြန်လည်သုံးသပ်ပေးဖို့လိုတယ်လို့လည်းပြည်သူ့လွတ်တော်ဥက္ကဋ္ဌကတိုက်တွန်းပြောကြားခဲ့ပါတယ်။ကျွန်တော်ကတော့အောင်ဆန်းဦးပါ။